ျမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျန်းမာစေတဲ့နည်းလမ်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ Enervon C အစိုးတင်တွင်းဖို့ဖိတ်ခေါ်ပါတယ်ပြပချင်းငွေတွေကိုအစိုးရအဆက်ဆက်ကတတ်မှတ်ကာလမှာပြန်မဆက်ခဲ့တဲ့အတွက်ပေးဆောင်ရမယ့်နောက်ကျခြင်းနဲ့အတိုးတွေဟာငွေအရင်းထက်တောင်ပိုများနေတယ်လို့ပြောင်သူလွတ်တော်ရဲ့ပြည်သူ့ငွေစင်ပူပေါင်းကော်မတီကပြောပါရယ်မြန်မာနိုင်ငံအနေနဲ့ပြည်ပကိုပေးဆက်ရမယ့်အကျွေးကအမေရိကန်ဒေါ်လာတန်9,800ကျော်ရှိနေတာပါဂိမီတွေကိုတောင်းမကြည့်လို့ပေးချေရမယ့်အချိန်မပေးချေနိုင်လို့အရင်အတိုးတွေမပေးချေနိုင်လို့နောက်ကျခြင်းတွေဟာဂိမီပေါ်မှာနော်ဝန်ထုတ်ဝန်ဖို့ဖြစ်စေတယ်လို့ကျွန်တော်ရှင်းလင်းတင်ပြခဲ့ပါတယ်ဒါကိုရှင်းလင်းစွာဖော်ပြနိုင်ဖို့အတွက်ဆိုပြီးမှဒါကျွေးမီဟောင်းများရှင်းလင်းဆောင်ရွက်မှုအခြေအနေလေးတွေကိုဒါကောက်နှုတ်တင်ပြခြင်းပဲဖြစ်ပါတယ်။ဒါပထမအကြိမ်ပြည်တော်စုလွှတ်တော်ကာလအတွင်းမှာကျွန်တော်တို့ကျွေးမီဟောင်းများရှင်းလင်းဆောင်ရွက်မှုအခြေအနေကိုကျွန်တော်တို့ဖြစ်ပါတယ်။အဲ့တော့အချက်ကိုပြောပြမယ်ဆိုလို့ရှိရင်ကျွေးမီမရှင်းလင်းခင်မှာစုစုပေါင်းကျွေးမီတန်ဖိုးဟာအမေရိကန်ဒေါ်လာတန်ပေါင်း11,696တန်ရှိပါတယ်။ကျွေးလျှော်ပေးတဲ့ရှင်းလင်းဆောင်ရွက်လိုက်တဲ့တန်ဖိုးဟာဒေါ်လာတန်ပေါင်း9,956တန်ရှိပြီးတော့ဆက်လက်ပေးချေရမယ့်တန်ဖိုးဟာ9,940ရှိပါကျန်ရှိပါတယ်အဲ့တော့ဒီဇာတ်မှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဂျာမနီနိုင်ငံပြင်သစ်နိုင်ငံနော်ဝေးအင်္ဂလန်네덜란드ဩစတြေးလျဒီနိုင်ငံတွေကိုကြည့်လိုက်ပါဂျာမနီနိုင်ငံဆိုရင်ချင်းငွေအရင်းဟာ635ဒံပဲရှိပါတယ်ကျွေးလျှော်ပေးတဲ့ပမာဏ696ဒံကျွေးလျှော်ပေးပြီးတိုင်အောင်ကျွန်တော်တို့ပေးဆရမယ်ပြန်881ဒံရှိတယ်မူလအရင်တက်တော့ကျွန်တော်တို့ပို့နေပါလိမ့်တယ်အဓိကဘာလဲဆိုတော့နောက်ကျခြင်းနဲ့မပေးနိုင်တဲ့အတိုးတွေဟလာမပေးနိုင်တဲ့အတိုးတန်180နောက်ကျခြင်း865တန်းစုစုပေါင်းကြံကြီးရဲ့ကျွေးရှင်းလင်းတဲ့အချိန်မှာဂျာမနီနိုင်ငံအတွက်ကျွန်တော်တို့ပုံမှာတင်ရှိနေတဲ့ကျွေးဟာဒေါ်လာတန်ပေါင်း1,590ရှိပါတယ်အဲ့ဒီက699တန်းကိုရှော့ပေးလိုက်တာ880နဲ့တန်းတန်းကြံတယ်ဒါပေမဲ့အဲ့ဒီတန်းတန်းဟာတကယ်ချင်းငွေရင်635တန်းနဲ့တန်း200ကျော်ပုံများတာကိုတွေ့ရှိရမှာဖြစ်ပါတယ်။လာတူပဲပြင်သစ်နိုင်ငံနော်ဝေးဟုတ်လား။နော်ဝေးဆိုလို့ရှိရင်ကျွန်တော်တို့ရဲ့မူလချင်းငွေကတန်း30ပဲရှိတယ်။နောက်ကျကြီးတွေနဲ့ပေါင်းလိုက်တဲ့အခါမှာ934တန်းအကျွေးဖြစ်ပေါ်ခဲ့တယ်။အားလုံးကိုစည်ရင်းပေးလျှော်ခဲ့ပြီမဲ့ဒေါ်လာတန်း30ကိုကျေစုတင်ရမယ်ဆိုတာဒေါ်လာ934တန်းဖို့ကျွန်တော်တို့ကကျေစုတင်ခဲ့ကြရတာဖြစ်ပါတယ်။ဒီချင်းငွေတွေကိုစစ်ဆိုးရလက်ထက်ဖြစ်တဲ့1988ခုနှစ်ကနေ2011ခုနှစ်အတွင်းအများဆုံးချီးယူခဲ့တာဖြစ်ပြီးနိုင်ငံတော်အနေနဲ့အပြည့်အဝအကျိုးခံစားရမှုမရှိဘူးလို့ပြည်သူ့ငွေစင်ပူအောင်ကော်မတီကသုံးသပ်ပါတယ်။ဒီကျွေးမီတွေဟာ88မတိုင်မီရဲ့88-89နဲ့2010-2011ကာလအတွင်းမှာအများဆုံးချီးယူခဲ့တဲ့ချင်းငွေတွေပဲဖြစ်ပါတယ်။အဲ့တော့ဒီချင်းငွေတွေရဲ့ပမာဏနဲ့သုံးဆထားတဲ့ပမာဏနဲ့ဒီနေ့နိုင်ငံပိုင်ဆက်ရုံအလုပ်ရုံတွေရဲ့အခြေအနေကိုနှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင်စက်မှုကဏ္ဍအတွက်ချင်းငွေရယူပြီးတော့ရင်းနှီးမြုပ်နှံခြင်းကနေပြီးနိုင်ငံတော်အနေနဲ့အပြည့်အဝအကျိုးခံစားမှုမရှိဘူးလို့ကျွန်တော်တို့တုံ့တက်ရရှိပါတယ်။ဒီချက်ဟာကျွန်တော်တို့လက်ရှိချင်းငွေစီမံကိန်းများအနေနဲ့ချင်းငွေတွေကိုသုံးစွဲတဲ့နေရာမှာနိုင်ငံတော်အတွက်ထိရောက်အကျိုးရှိအောင်သုံးစွဲဖို့အထူးအရေးကြီးကြောင်းသင်ခန်းစာရယူရမယ့်အချက်ပဲဖြစ်ပါတယ်။ကိန်းဂဏန်းအချက်လက်နဲ့တမိုင်းဟာဖျောက်ဖျက်လို့မရပါဘူး။ဒါကြောင့်ကျွန်တော်တို့အနေနဲ့အနာဂတ်မျိုးဆက်သစ်တွေအတွက်တမိုင်းကြီးမတင်ရစ်စေဖို့လက်ရှိကြေးမီတွေနဲ့ပတ်သက်ပြီးတော့အထည်ရောက်ဆုံးစီမံခန့်ခွဲတုံးဆွဲဖို့လိုအပ်နေပြီဖြစ်ကြောင်းပေါ်ပြလိုချင်ပဲဖြစ်ပါတယ်။လက်ရှိအစိုးရတပ်တန်းမှာတော့ချင်းငွေတွေကိုထုတ်ယူတုံးဆွဲတဲ့ပမာဏထက်အရင်အစိုးရအဆက်ဆက်ကအကျွေးတွေဖြစ်တဲ့အရင်နဲ့အတိုးတွေကိုပြန်ဆက်နေရတဲ့ပမာဏကပိုများနေတယ်လို့လည်းပြည်သူ့ငွေစင်ပူးပေါင်းကော်မတီကလွှတ်တော်ကိုအစီရင်ခံခဲ့ပါတယ်ခင်ဗျာ။